ဆာလံချံအခန်းကြီး133အငယ်1မှ4ဒါရဝဘုရား၏ကျွန်တော်တို့ဒါရဝဘုရား၏နာမတော်ကိုချီးမွမ်းကြလော့ချီးမွမ်းကြလော့ဒါရဝဘုရား၏နာမတော်သည်ယခုမှစ၍အစဉ်အဆက်မင်္ဂလာရှိစေတည်းနေထွက်ရမှသည်နေဝင်ရတိုင်အောင်ဒါရဝဘုရား၏နာမတော်သည်ချီးမွမ်းပွေဖြစ်၏ဒါရဝဘုရားသည်လူမျိုးတကာတို့အပေါ်၌၎င်းဘုံတော်သည်ကောင်းကင်အပေါ်၌၎င်းချီးမြှင့်တော်မူ၏အငယ်ငါးမှကိုချီးမြှင့်၍ကျင်းဝတ်တော်မူတော်လဲကိုနှိမ့်ချ၍ကောင်းကင်အရာနှင့်မြေကြီးအရာတို့ကိုကြီးရှုတော်မူသောငါတို့၏ဖျားသခင်သာရဖျားနှင့်အဘဲသူတူသည်။ဆင်းရဲသောသူကိုမြေမှုန့်တဲကကြွလျက်ငတ်မောသောသူကိုနောက်ချေးဘုံတဲကချီးမြှောက်လျက်မင်းသားတို့တွင်၎င်းမိမိသူတို့ကိုအုပ်ဆိုးသောမင်းတို့တွင်၎င်းနေရာပေးတော်မူ၏မြုံသောမိမှသည်အိမ်၌နေ၍ဝမ်းမြောက်သောစိတ်နှင့်တားဖွားရသောအခွင့်ကိုပေးတော်မူ၏ဟာလေလုယာ